မြန်မာနှောင်းဝတ်ချင်တဲ့ကိုအစင်တဆိုင်အားပေးနားဆင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္မရာဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်ဖို့အတွက်စိုက်ဆရာဇီရင်နဲ့ရမညာရေးသားထားတဲ့အောင်မြတ်တန်နဲ့မောင်တလုံးတောင်ဇလံအစအဆုံးကိုတိဆက်ပေးတော်ရမှာဖြစ်ပါတယ်။နှစ်ပေါင်းများစွာမပြုတ်ပြင်းမဲ့ထားခဲ့တဲ့တံဆောင်တစ်ခုအတွင်းနေရတယ်။ဖျောင်းနိုင်မင်းအလေးရောင်မှိတ်ပြပြကသူ့အထွာနဲ့သူ့အလေးတက်ကိုပေးနေခဲ့တယ်။ဖျောင်းနိုင်မင်းအလေးရောင်ကြောင့်အမောင်တို့ကိုခိုးပြီးတွက်ကပ်နေကြတဲ့လင်းတို့ရဲ့အော်မြင့်တန်းကလည်းတိတ်ဆိတ်တဲ့ညအချိန်ခါမှာရံဖန်ရခါထွက်ပေါ်လာခဲ့တယ်။လူရဲ့လူကြီးမရှိတိတ်ဆိတ်ခြောက်ကပ်နေတဲ့တစောင်းထဲမှာတော့အောင်မြတ်သားတို့ဆရာတစ်ဖက်သုံးယောက်ဟာငိတ်သက်စွာထိုင်ပြီးတမတ်ထောက်မြင်တဲ့မြင့်အောင်အားထုတ်နေခဲ့တာ။ခနာကောမှာရှိတဲ့ဝင်းညင်းတို့လေးတွေရဲ့လှုပ်ရှားမှုကအစသတိထားမိလာတဲ့အစင်တီကိုရောက်လာခဲ့ပါတယ်။အဲ့ဒီအချိန်တရားဖြုတ်ပြီးတာနဲ့တောင်ဖက်စူးစူးကိုသွားပါ။ထမင်းအိုးတောင်းလုံးချက်လောက်ပြီးသွားတာနဲ့အုတ်ကြိုးအပြက်တွေအတိဖြစ်နေတဲ့ဇီရီပြက်တစုကိုမြင်ရလိုက်မယ်။ဇီရီပြက်ကိုတွေ့ရင်သူ့ဘေးလမ်းကနေတောင်ပေါ်ကိုဆက်တတ်ပါ။တောင်ပေါ်ရောက်ရင်ဆရာအဆက်တီလို့မြင်ခဲ့တဲ့ဇီရီတဆူတွေ့အောင်ရှာပြီးသာသနာပြုပါလူလေးဆိုတဲ့အတန်ကိုရှင်လင်းပြတ်သားစွာကြားလိုက်ရပါတယ်။အောင်မြတ်တာလည်းကြားလိုက်ရတဲ့အတန်ကိုစိတ်ထဲမှတ်ထားပြီးတရားဖြုတ်ပြီးတဲ့အချိန်ကိုရောက်တော့တပည့်နှစ်ယောက်ကိုအကျိုးအကြောင်းပြောပြကာတောင်ဘက်စူးစူးစီကိုထွက်လာခဲ့ပါတယ်။ယာသည်ဆက်ဝင်းကစောင်းယာသည်ဘက်ကိုလှည့်ပြီးဖြစ်တဲ့အတွက်အာယုံတက်ချိန်မှာအတားအဆီးမဲ့စွာကြာစင်းနေတဲ့နှင်းမုံတွေကိုအတုပြီးဆရာတပည့်သုံးယောက်ခီးဆက်လာခဲ့တာ။ညောင်ညိုပင်အောက်မှာမီးမွေးပြီးအကျော်ရောက်နေတဲ့လမ်းမင်းဆိုင်တစ်ခုနားကိုရောက်လာခဲ့ပါတယ်။ငါတို့တို့အကျော်လေးအားပေးသွားပါဦး။အခုမှဆိုင်ဆထွက်တာဆိုတော့ဇေဟုပေါက်အနေနဲ့အကျော်ရင်ပို့ထည့်ပေးပါမယ်။အနဲ့ရောင်ကနဲ့အဖြူရောင်စီကူးပြောင်းစားပြုတ်နေတဲ့စပင်ကိုတပတ်ရှုံထုံးပြီးခြေဆောင်ကိုခြုံထားတဲ့အကျော်တဲ့မိမကြီးရဲ့စကားကြောင့်အောင်မြတ်သားရှေ့ဆက်မသွားတော့ပဲခုံပုတ်လူတွေချထားတဲ့ဇပွဲဝိုင်းမှာဝင်ထားလိုက်တယ်။ဘာကြော်တွေများစားကြမလဲကွ။အရေးဆိုင်မှာတော့ကြက်သွင်ကြော်၊ဘဇုံစာရွက်ကြော်နဲ့ဘူးတိကြော်တွေရပါတယ်။အကျော်စုံနှစ်ပွဲပဲချပေးပါဦး။အောင်မြတ်သားရဲ့စကားကြောင့်ဆန့်ရှင်မိမကြီးကအငွေတစ်ထောင်ထောင်ထနေတဲ့အကျော်တွေကိုပကန်းနဲ့ထည့်ကာလာချပေးရင်။ငါတို့တို့အတန်ကိုနားထောင်ရတာဒီအရက်ကမဟုတ်သလိုပဲ။ကျုပ်တို့ကအညာဘက်ကလာကြတာပါ။ဒါနဲ့ဒီအနည်းတဝိုက်မှာဇေဒီပြတ်တစုရှိတယ်ဆိုတာဟုတ်လားအေး။အော်ဇေဒီပြတ်ကရှေ့ရလှဲလဲတိုင်ဆက်သွားရတွေ့ပါလိုက်မယ်။လူလေးတို့ကဇေဒီပြတ်ကိုရှာပြီးဘာလို့မလုပ်လဲ။အကျော်တဲ့မိမကြီးရဲ့စကားကြောင့်တဝါကလွယ်ဤထက်ကနေပရိကုံးကိုထုတ်ပြလိုက်ပြီ။ကျုပ်တို့ကနေတကာလှဲ့ပြီးအတိတ်ကဝင်နေကြတဲ့သူတွေဖြစ်လို့မေးကြည့်ရပါ။တာရုတာရုတာရုပါကွယ်။အသက်လေးတွေကလည်းငယ်ဖျားတရားလည်းလို့ဆိုတော့အားကြမိပါရဲ့အကြီးတို့ကတော့စားဝတ်နေရတဲ့ရုံးကန်နေစမို့စိတ်ထဲရှိတဲ့အတိုင်းမလုပ်နိုင်သေးပါဘူးကဲကဲအကျော်တွေမအေးခင်စားလိုက်ကြပါဦးအောင်မြတ်သားတို့လည်းရှေ့မှာရှိတဲ့အကျော်တွေကိုစားပြရနဲ့ကြာတဲ့ငွေကိုရှင်းကထွက်လာခဲ့ကြတယ်လဲလန်အတိုင်းနိုင်ဝက်လောက်လမ်းလျှောက်ပြီးတဲ့အချိန်မှာတော့အုတ်ကြိုးအပြက်တွေပုံထားသလိုဖြစ်နေတဲ့ဇီရီပြက်တစုကိုမြင်လိုက်ရတယ်ဆရာဒါဇီရီပြက်ပဲဖြစ်မယ်ကျွန်တော်တို့ဒီအနီးနားမှာတောင်ပေါ်တက်လို့ရမယ့်လမ်းရှိမရှိရှာကြည့်လိုက်ပါအောင်မယ်တက်ခန်းနဲ့တဝကဇီရီပြက်ဘေးမှာရှိနေတဲ့ခြုံတွေတို့ကိုတစ်ခိုင်းခြောက်တွေနဲ့ဝှေ့ရမ်းပြီးလမ်းရှာဖို့ထွက်သွားတဲ့အချိန်အောင်မြတ်တာကတော့စိတ်ညုံအုံမိုင်းနေတဲ့တောင်ပေါ်ကိုစူးစိုက်ကြည့်နေခဲ့တယ်ဒီလိုနဲ့ကွန်းတရညက်လောက်ကြားတဲ့အခါမှာတော့တက်ခန်းနဲ့တဝတို့ပြေးရောက်လာပြီးတောင်ပေါ်ကိုတက်တဲ့လူသွားလဲတခုတော့တွေ့တယ်ဆရာဒီလမ်းကမတုံးလာကြောက်လို့ထင်နေခြုံတွေနဲ့ပိတ်နေတာအတော်ရှင်းအောင်လိုက်ရတယ်လမ်းလဲတွေ့ပြီဆိုတော့တောင်ပေါ်ကိုတက်ကြရအောင်အခုငါတို့ရှာနေတဲ့ဇီရီပြက်ကဆရာအဆက်ဆက်တဲလို့မရခဲ့ဘူးလို့သိရတယ်ဒါကြောင့်တောင်ပေါ်စတက်တာနဲ့သတိဝရိယထားကြပါအောင်မြတ်တာလဲတက်ခိုင်နဲ့တက်အောင်ကိုသတိထားဖို့မှာကြပြီတောင်ပေါ်ကိုစတက်ခဲ့ကြတယ်သေးဝါရက်တွေကောင်းတဲ့တောင်ဖြစ်တဲ့အတွက်အေးမြလက်ဆက်တဲ့လင်းတို့အေးလေးတွေကဗတ်ပေါင်းစွာနဲ့တိုးဝေတိုက်ခိုက်နေကြသလို
အချမ်းတက်ကလည်းပိုလာခဲ့ပါတယ်။လူနှစ်ယောက်ဘေးကြီးရှင်သွားလို့တောင်မရတဲ့တောင်တက်နန်းကျင်လေးကိုတနားရီလောက်ခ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 ဲတက်ပြီးတဲ့အချိန်ထိဇီဒီပြက်နဲ့တူရာဆိုလို့ဘာမှမတွေ့ရတဲ့အပြင်တောတောင်ကလည်းနတ်တဲ့နတ်လာတာမို့တခြားတောကောင်တွေရဲ့အနေရကိုလည်းပို့ပြီးသတိထားခဲ့ကြရပါတယ်။ငါတို့မျက်စိလည်နေပြီနဲ့တူတယ်တက်ခိုင်။အောင်မြတ်သားရဲ့စကားကြောင့်တက်ခိုင်ကဘေးဘီကိုကြည့်လိုက်တော့မဟုတ်ပါဘူးဆရာ။ဒီနေရာကျွန်တော်တို့မရောက်ခဲ့ဘူးလေ။မရောက်ခဲ့တာမှန်တယ်။ဒါပေမဲ့ငါတို့ရှာနေတဲ့ဇီဒီပြက်ကိုမတွေ့အောင်တစုံတယောက်ကလှည့်စားထားတယ်လို့ခံစားနေရတယ်။အောင်မြတ်သားရဲ့စကားအဆုံးမှာတော့တောက်ကပန်းအကွယ်ကနေကွန်တီလုံးလောက်ရှိတဲ့ဗရီကိုလက်မမှချစ်ကဝိပြုစင်ကျဲဝစ်ထားတဲ့ပုတ်ကူတစ်ပါးထွက်လာခဲ့တယ်။တင်တော့မောင်တလုံးစီဒီပြက်ကိုလိုက်ရှာနေတဲ့လူတွေလား။ဟုတ်ပါတယ်တင်ရရောဘယ်သူပါလဲကျောက်နံမရဖုံးဆန်လာပါဒီတောင်ကျောင်းမှာရှိတဲ့တပြေးပြေးမှာနေပါတယ်ဒါဖြင့်ကျောက်တော့ဇီဒီပြက်ဘယ်နှောင်းမှာရှိလဲပြောပြပေးနိုင်မလားဇီဒီပြက်ကိုလာရှာတဲ့ဆရာတွေအတော်များများအကျန်အစီတွေမအောင်မြင်ပဲနောက်လည်ပြန်ကြရတာများလို့တင်တို့ရဲ့အချိန်တွေမကော့အောင်ဒီကနေလှည့်ပြန်သွားကြပါလို့အကြံပြုပါတယ်ကောင်းပါပြီဖုံးဆန်လာတင်ကြံပေးတာကိုကျေးဇူးတင်ပါတယ်။ဒါပေမဲ့ကျုပ်တို့ကဂါရဲ့အထက်ဆရာကြီးတို့ရဲ့အမိန့်နဲ့ဇီဒီပြက်ကိုရှာပြီးသာသနာပြုရမှာဖြစ်လို့မတွေ့မချင်းနောက်မလှည့်ပါဘူး။ကျောက်အနေနဲ့ဇီဒီပြက်ကိုလာရှာတဲ့သူတိုင်းကိုကူညီနိုင်တဲ့ဘက်ကနေအကောင်းဆုံးကူညီပေးခဲ့တယ်လို့တင်တို့ကိုလည်းကူညီပေးပါမယ်။ကျန်တာကတော့တင်တို့ရဲ့ဉာဏ်ပညာစွမ်းနဲ့ဖြည့်ရှင်းကြပါ။ဒါဖြင့်တေကျုပ်တို့ကိုကူညီနိုင်မယ့်အရာကိုစောင့်မျှော်နေပါတယ်။အောင်မြတ်သားရဲ့စကားအဆုံးမှာတော့ဖိုးဆန်လာကဒီတောင်ကမောင်တလုံးစီဒီကိုအစွဲပြုပြီးမောင်တလုံးတောင်လို့ခေါ်တယ်။တောင်ကျောကတော့အပိုင်နှစ်ပိုင်းခွဲထားပြီးအခုတင်းတို့ရောက်နေတာကတောင်အနောက်ကျောပါ။မောင်တလုံးစီဒီပြက်ကတော့တောင်ရဲ့အရှိကျောမှာရှိရလို့ကြာဘူးနာဝရှိခဲ့ပေမဲ့ကျောက်တို့တော့မဖူးမြင်နိုင်သေးပါဘူး။ဒါကြောင့်တင်းတို့အနေနဲ့စီဒီပြက်ကိုရှာဖို့တောင်ရှိကျောကိုသွားပါမယ်။ဒါဆိုရင်စီဒီပြက်ကတောင်ရှိကျောင်းမှာရှိတယ်ဆိုတာသိကြတာပေါ့သိကြပါတယ်ဇီဒီပြက်လာရှာတဲ့သူတိုင်းကိုကျုပ်အနေနဲ့လမ်းညွှန်ခဲ့ပေမဲ့အခုအချိန်ကြီးဘယ်သူမှမဖူးမြင်ခဲ့ရအောင်တင်းတို့အနေနဲ့တောင်ရှိကျောင်းမှာလမ်းပြောက်ခဲ့ရင်ကျုပ်နာမည်ကိုတလိုက်ပါတောင်ကြီးရောက်တဲ့အထိလမ်းပြပေးပါမယ်ကျေးဇူးတင်ပါတယ်ဖိုးဆန်လာကျုပ်တို့ဇီဒီပြက်ကိုရှာတွေ့တဲ့အခါဦးဆုံးဖူးမြော်ဖို့တင့်ကိုခေါ်လိုက်ပါမယ်အောင်မြတ်သားရဲ့စကားအဆုံးမှာတော့ဖိုးဆန်လာဟာတောင်ရဲ့အရှိဘက်ကိုလက်ညှိုးညူပြပြီးတောင်ကပန်းအနောက်ကိုဝင်ရောက်ပြက်ွယ်သွားခဲ့ပါတော့တယ်။ဆရာခုနဖိုးဆန်လာပြောသူလို့ဆိုရင်ဒီစီရီကအတော့ကိုထူးဆန်းတာပဲ။ဟုတ်တယ်တက်ခိုင်။သူပြောတဲ့စကားရတောင်အရှိကျောကိုပိုင်ဆိုင်တဲ့သူတေချာပေါက်ရှိရမယ်။အခုနေအောင်လဲရလာပြီးဆိုတော့အချိန်မလေးကြီးခရီးဆက်ကြရအောင်။အောင်မြတ်သားတို့လည်းတောင်ရဲ့အရှိဘက်စီကိုတရွတ်ရွတ်ခရီးဆက်လာခဲ့တာ။ဝါမင်းပင်တွေထုထက်စွာပရောက်နေတဲ့နေရာကိုရောက်တော့ယာတိဥရဝရုတ်တရက်ပူနွေးလာတာကိုသတိထားခဲ့မိတယ်။အစပိုင်းမှာတော့ကိုလက်လှုပ်ရှားလို့ပူလာတဲ့ထင်ခဲ့ပေမဲ့အပူရှင်ကတဖြည်းဖြည်းမြင့်လာတဲ့အတွက်စိတ်ထဲမတင်ကားတော့ပဲခြေလမ်းတွေကိုရက်လိုက်ကြပါတယ်။နေလည်းမထွက်သေးပဲရုတ်တရက်ပူလာသလိုခံစားမိရဲ့ဆရာ။တက်ခိုင်ကလွယ်အုပ်ကိုချုပ်ပြီးတော့နှစ်ဖူးမှစို့နေတဲ့ချွေးစားတွေကိုလက်နဲ့တက်ကပြောလိုက်တော့တဝါကဝါမဲယုံနာမြက်ခင်အထီတော်အေးပါသေးတယ်။အဲ့နေရာကြော်လာမှပူလာတာလို့ဝင်ပြောကတက်ခိုင်ရဲ့စကားကိုထောက်ခံခဲ့တယ်။ဒါဖြင့်ဝါမဲယုံမြက်ခင်နေရာကိုပြန်သွားကြည့်အဖြေသိရလိုက်မယ်။တဝါမင်းနောက်ကိုပြန်လှည့်လိုက်။အောင်မြတ်သားရဲ့စကားကြောင့်တဝါကတက်လက်စွာနဲ့အနောက်ကိုပြေးသွားပြီးဝါမဲယုံအကျော်ကိုလည်းရောက်ရော။ဒီဘက်မှာအေးတာမှစိတ်နေတာဆရာကြီး။ဆရာတော့ရင်းနေတဲ့ဘက်မှာပဲပူးနေတာ။တဝါပြောလိုက်တဲ့စကားကြောင့်အောင်မြတ်သားတခုခုကိုတွေးမိပြီးတဝါကိုပြန်လာဖို့ခေါ်လိုက်တယ်။ဆရာထိုးတော့ထိုးနေပြီနော်။ဟုတ်တယ်။ငါတို့ကစောင့်ရသည်ဖြစ်နေလို့သတိထားမိခဲ့တာ။နေဘက်တွေရှာမိနေကြောင့်ပူတယ်လို့ပဲထင်မိမှာကွာ။ဒါကြောင့်လဲလာသည်မဆရာတွေကြာရှည်မနေနိုင်ပဲလက်လျှော့ကြတာဖြစ်မယ်။ကျွန်တော်တို့ရောဘာဆက်လုပ်ကြမလဲဆရာ။မကြခင်အေးအေးတက်ကရော့လာတော့မှဖြစ်လို့အချိန်မနှောင်းငယ်
八角不能让人受了苦，偏下不落来。阿弥大哥，都是个扫码的码掉数字币，当我见我进来到，心里为了了，空为了过年了呀嘞。当我写完要么，空为了老头里的帮呀，第二的外码嘴里边对家报谢没？他看来到啊，别谢。没弄了嘞，阿弥阿勇我配没寂寞弄那边。第二个我路拉拉没摘得多啊，阿不我有头皮变亮好老了呀阿弥大爷是家教，他看来大王路那样是了，他们他阿瑞哥数字比进来的钱。是啊，今朝那看来嘛，你那路路谁去选那路路下你的？第二，那刚才那些哥啊出的奶奶嘟嘟路呗。大王是家教，阿弥大哥阿宽威路出的不够几位。大王表了偏奶奶，第二宽威路偷了哪手路？都老牛奶里边稀凉好了，是啊，阿奶地方干的啦啦，这老多几样。大娃哥，阿奶来也不过阿勇开，到了过都偏偏为难开嘞。阿妹大路嘞，大爷多嘞，阿奶过来多了，但买那阿瓜威要带卡，你家偏偏你嘞闺蜜都靠你来呀嘞。阿奶地那嘛到边来些，那比到那对嘛，地闺蜜心里来出塞你嘞。好的，他家面积宝马，被俺老李帮里边买，地贵边宝马了，那都被俺们洗的暗黄色呗。给，没家给千万我店啊破头要了嘛呗。没弄了个，那个被叫俺我阿店里查了查，俺阿妹边路偷吃了米奶奶，阿大对面了。阿妹大爷是家教，他看那大娃路，那个被叫俺我阿大对面，阿大边俺上里开玩嘞。真闹的。阿特西亚吉米亚没一样，伊一样地大哥打的那表演来要钱批把的，只能一身一身的，没搞么表露言，三七对面三面没戏吧？伊得啥子家教？只能一些对大西北边他的一家门的面，那边呢提对的牛毛内了，味道轮变味，木拉在皮底西大楼得啥出来的？闺蜜宝妈亏为不比木他的。那个谁的高爷就对包拉开的，他看到嘞，那个谁我们那呢，挨我一大堆米盘来着，那个谁看伢出别钱了没呀喂，那个被叫人呢嘛白米盘了，那啥子着，这样这里别个看那个那些白白，那下来路里么这样盘地他那个，给，阿哥阿三位一堆人呢，木拉要对盘地位，把将这里哦捧过太阳来说了表示。跟那个三老板个，那个被叫一年嘛，把来叫了呀。阿大嘞，第一月多一米，拿节目看啥样子路表来着嘛？起码嘞，看那个阿对眼嘞。对那一年嘞，当时不说为他嘞，阿在超市一月要加点药片，涨了多开嘞。那个被叫一嘛，每年嘞都要看那个阿大，阿在超市叫了天涯不买，恁那搞了十强嘞，他掉了牛表里开嘞。这个。在那路口底下一片的砖，爸妈老面容。他们买地这里别个提开些买介绍没有算了，阿大白老白拿不些，叫侬家里恐怕穿了没么天嘛呢？家用钱没洗呗，第二刷表来的是高额加了，阿苗大哥另外刷表那边。等我哭了拍手他来说了干嘞，钱你也别多了吧？就多嘞，没落100多嘛，提开没落包。但有一旦呢，他都隔离不能那个，就多啊，过桥转地这里别个拉下了么好不熟那个呗。诈骗，那保养呢去别管你的地这里哦，把账拉下也拉嘞。就多啊，多少搞两三个姐姐你的独立撇点转，他也把他私下积累也没加结果，刚才跑步，只有要拉开了吧。地这里啊，没加没钱转，可能也打的没人拉呀，不秒加马撇了。阿可乐，阿蹦达达，阿喵喵，没事呀？就多啊，文雅孤独，又不要了呀，切皮巴嘞。就个，地这里有上下娃嘞，当上的卡没皮点转，就大文雅。对侬话，这里了对面头的地也没，格里对啥个上天能把么拉手啊？但你也文明嘞。阿对那卡没呢嘞，就多不但你也细些说，
ကျရနီလန်းနဲ့စံတက်လို့ရပါတယ်အခုအသေးငကားမဲကိုပေါ်မှာချောင်းနောက်ထားတဲ့ကြောက်ဝင်းကိုလည်းဖျော့ပြလိုက်ပါမယ်အောင်မြတ်တာကအဲ့လိုပြောပြတာနဲ့အင်းကိုပြန်သိမ်းပြီးအချောင်းနောက်တွေကိုဖယ်ရှားပေးခဲ့တယ်ငကားမဲလည်းအချောင်းနောက်ကလွတ်တာနဲ့ဇီရီပြည့်ရဲ့ထမနာတိုက်အတွင်းမှာရှိတဲ့မောင်းတလုံးကိုထုတ်လာပြီးဒီရကဇီရီရဲ့ထမနာပစ္စည်းပဲဒီမောင်းရဲ့ပက်ပက်လည်းမှာတံမိုးဖျက်လို့မြ
因为啥的白夜，门后面啊，爹爹因我瞄那他嘞。大家特别是有罗金家的老爸大人呢，干啥啊？到瞄瞄也乐个乐啊，就也算呢，怪漂太阳了呗。第二个咯，得谁吃啥用钱来买嘞？就到你那地这里哦，啊，这边了慢慢比的前提的啊，当妈妈那边咯，提到爹爹那嘛。第一个呢，生活吧没了格力皮娃嘞。阿弥大爷是个什么咯？培养上的干没哈？贝罗呢，其他的啥的吃过，一年里呢，偷来的。第贝罗的嘛，谁的对面头里来那样没？谁敢吃对西娃嘞？第谁敢吃呢？没你呗？谁的有表皮？我上路问恁那么皮喽，怕几贝娃喽表皮？贝罗我干没开嘞。阿弥大爷，贝罗我干来的吃嘛咯？什么人里的包裹啊？别看那表哥打开的。哎，亲妈妈，一面的林路一路都往那边，不让二十的林外里，尤其表哥打开完了嘞。别乱来嘛咯！毛德龙这里哦，对了，对卡德玛的别走呢。哎，为啥西亚吉睡妈妈？为啥在别家路呢？谁没带他开完嘞？一前一个地势的华裔有名啊，人那对世界他嘞。都不拉忙了，他不拿太短不做开玩嘞。这里老哥没得嘛，都没可有偏时间没偏来啊，打死不。当娘嘛，你太奶，奶奶个牛奶老哥单位不爱开玩嘞。这里老穷人偏时间的许多，不贪财许多大，一年要得三三面面，要是孤独偏来些，叫过来得啥就单单阿爸嘞。不贪财许多面，这里有表皮没门来看嘛。阿爸一见面，带来那激动人呢。格里得啥泡皮泡个，公人多公平，西人多西平，中对吧？是的。这，这里就变样对。对了，没生前都苗爷老阿哥都没表演。那，这里一日的生皮泡个，可能也一天完没。早上那当上那对公被拍灭掉不言。懂，他们那比谁的高？谁那边别马进没事呀？二楼一切动车越大，他那个免了要娃嘞。阿弥大路嘞，只有表皮娘看嘛，来那样么一切留个地位那么老。阿蹦达达骗你的十里八嘛，阿来那阿母来通啊，为你阿得到娃嘞，阿帮你打包阿娘当为接阿母，啥点表露开娃嘞？娘家见我要到，十里需要滚边包裹，菩萨那都要身边身边要拉开嘞。是啊，例如啊，地这里呢不贪财，是啊呗。大将当上的革命官了，小兵的也拉过。新平伯干的三表来的，浦山那也是个将，后面大家瞬间少女了过也来呗。这里有小队的妹妹，点来表皮某个开开心心的来破。浦山那个，我讲我我家本地的新乌兵伯干的冷笑声那边。是啊，例如啊。这里表面没露阿瑞，这手里没写露生意尼亚啦。好吧嘞，婆，咱们片面说那个地路，就要拉开了吧。啊，可是伊西亚里路啊，毛当龙这里有木买没？听了阿爹爹们说来的人啊，当年的公路偏了你嘞，找王大人都里写的咯，没拿路人那手里来写你家嘞。露阿多过了什么不呢？拉麦拉边的要人。西亚里路是由爱人里拉家里面，得路来西亚里路第二摊哦。菩萨那个阿弥陀佛，是姐姐们的摊内表面，西里有普庙个边出大开的。第六呢，东岩庙内娘妈绕，西里也老派强干的，每马东岩带来了个来用的两年来呀的。每马东岩个阿弥陀佛呢，阿弥了个过要到太差那边，西里有五耍过来的，比如嘛。那天嘛，我他来睡了高头哟，他圈圈迷啊，老也迷。
เสียเลี้ยงสิริมุ่งมั่นมุ่งด้วยนิมมารู้ไปสายเนี่ยจะสิ่งที่ชั่วลาลูราวาลูพี่ก้าแล้วมาเวทาร์เล็กเขาเดียวก็ชกกับปงฮาร์เลยเดนัวไปดูเรื่องอะไรจะมารู้ว่าที่ต้องเจอเนี่ยสั่นสั่นนี่เลยต้องเรียนมาหนีจากว่าเลยมาจีมันเล่นมันเหงื่อสวยอันนี้น่ารู้ดีที่ว่าเลยเชื่อโอ้แล้วเสร็จแล้วเดนัวเอาสาวสาวมาเรื่อยไปเดนัวนี่เนี่ย สิ่งที่เราเจอเนี่ยคือลายอบีตาลูกเขาไปจ้าวเลยลายมาบ่เชื่อเสียงเงี้ยช่อช่อเรื่อยๆอุจิเรียบเว่ยเมื่อเราตัวเตจ้าบ่ลายมาบ่ยิ่งมาต้องยังเทมาเสียดีลงเนี่ยเมื่อเลี้ยสกาจ้าเป็นมาชินีเรียนยิ่งมาเนี่ยก็เช่นเช่นเลือดด้วยอามาล่ะก็สาวน้องตั้งโลว่าเสียเสียรู้ไม่มีวันแน่นอนเสียรู้สิ่งที่มุ่งมั่นมุ่งด้วย ตีลาพี่สาวเนี่ยประทันสัตย์อยู่จ้องจ้าทว่าเลยถ้าจ้องเสียรู้ชิมเฉลยอเมียพี่มาว่าลูกพี่ก้าต้องยังสลบเปียถ้าตัวแค่เลยที่รู้เนี่ยยิ่งมาต้องยังลาวิเนียมยาวเต็มมารอเอาดุยเตลูกก็จะไปแต่ไหนทั้งบ่มีตลาดจ้าเลยลูกเดียวเนี่ยไรอย่างเลยเดี๋ยวไม่สุดเลยอ่ะเสียรู้พี่ก็เปียเลยมุ่งมั่นมาดูเลยล่ะก่อนจะมีมีอุ่นใจไม่ไล่เตลูกยังสกัดเจ้าอเมียตาก้า ยายสาวท่าเรว่าเตยเอ็มยังกูทั้งหลายไปเดี๋ยวไม่สุดเลยอ่ะสิ่งที่พี่สิจ้าเป็นลูกที่จ้าอะไรยารู้ว่าเอ็มแม่เทม่ามองตรงๆจะบอกมาสิ่งที่สูบพี่เบี้ยมตัวเราเก่าหนึ่งยาวหนึ่งเลยตัวเรามาเล่าอันนี้สิ่งที่พี่เบี้ยมพี่สิ่งที่เล่าอันนี้เลยสูบีลาเปล่าหรอกเขาต้องใช่ไหมเขาต้องใช่แต่จริงไม่สูบีทั้งหลายแค่จ้าละแล้วจะว่ากูยาวโตเจ้าหนูเอ็มแม่แม่เป็นอะไรตัวนี้เนี่ยทั้งสองตัวแก่ไป วันต่อไปจะเปล่าเตโนะดีเจรีเนี่ยพัฒนาเสียชีวิตอะไรตัวรีเว่ยแล้วจะอะไรจ๊ะเอาเมียตาโรเลยเอ็มเอียยังมาจ่ายเรื่องลูเรซีมาปาลาเรื่องพิเศษเลยอยู่ในยาชาบีเสรีเอพี่มาตรวจกันนี่เลยเชนี่เนี่ยมาเตียดีกว่าแต่เชนี่เอ็มโอซาติงเลยทีลูกเนี่ยนี่นายนี่นายลายยาวลูดามีลูอาตานาตุจ่ายเรื่องตัวรีเป้พัฒนาเสียปาลาเรื่องปกติชั่วเลยป่าวงานลูอาบีเกจ่ายเลย เสรีโอลายเอาได้ตุลีเทมาตีลามลงในตุลีปลาลายเนาะตั้งบ่มาเล่นเปล่าไปเสรีเซียวไม่ยอมเช็ดเทพี่มิวเลยจงด้วยแค่ยาวเลยเสรีเอพนัดดอกปีซีเดชิมาโรน่าจะเสียใจไหนโมเสียรู้เบลุยฮะคนนี้เด็กแถวเมืองจ้าเลยเด็กแถวปีมิวแต่นิมาโรผู้สารลายยาวลาวีเสียรู้เสียรู้เด็กแถวเอาเมียเนี่ยเทมันนี่เนี่ยมันได้ยังใจยี่แต่เนี่ยฉันอยู่กูรักลูกอาลาบีจ้าเลยไหม ตัวลายทำนาพิเศษปลาลามาโมตามแม่ลูดาวเรมินาอ๋อเสียลูกซีเซนเป็นบ้าองสูเรตินสกาวเตซังลาเกเรผู้สารลาพี่เรตัยน้องเดนิมินาอายุตั้งแต่ไหนย้อนยิ่งชอบมอลลาปาเรเจ้าจ้าไม่มาปังมีสวายลาบีซีรีเอดูริยาเซมเชเดแป้นเต็งของพี่ลาอ๋อลูอาบีเกจ่าเลยไอ้นี่มารอลูริโอตั้งแต่เช้าเลยวะตัวลูปูด้วยกุดูยุเกจ่าเลย นี่แหละทำให้ซาเจงูยาโตตามแม่ลูเรียมีมิโรมาปาเรซาจารุโกทุกซาบีอันนั้นอยู่นี่เฉยแต่นั้นฉันนี่ก็รออเมียตาโรชิเดเตอลาบีแต่โมมาเช่นไหนเนี่ยเจ้าแต่พระมียาโรทามนาพิเศษเพื่อแทลุเกจ่าเลยอเมียตาก็รอทามนาเทวยาทาเรยันนาพิเศษเรื่องกูสุบงมีอีเยนนาพิเศษมีอะไรน้าเป้แม่เมียสาพยาอาจิซูเย่ลูเดนทาเรจ้า เสด็จว่าอยู่เพียงตัวเดียวเลยปกติสิ่งที่มีในภาษาตาลุ่ยที่ทำอยู่ก็เจ้าด้วยมาเป็นสุบงทัชเกเรที่รู้เนี่ยสิ่งที่พัฒนาพิเศษอย่างดูดีอย่างพิเศษอย่างเต็มอย่างพิเศษอย่างจีวิงอากุสิมยาคาลาคาซีตะเบย์มาปันสเวสเซชักุพายุคนักุจามาจาวุ่นเซชิเชยเลงเซชิลง จ้าเลยจ้าวุ่นที่เปลี่ยนเลยมุ่งมั่นในแก่บีน้าส่งเส้นนี่เนี่ยที่เอาเต็มหัวตาเจ้าสิ่งนี้แก่เลยเอาเมียตาลุเลยน้าส่งเส้นเจ้าสิ่งนี้แก่เลยที่เอาเต็มหัวตาเด็กเด็กคนนี้วุ่นนี่แก่ละน้าส่งยันเลยยาวๆกังอยู่ที่คุโรเฉยมหัวข้ามหัวมือดาลุตั้งเลยตั้งละก้าจังที่คุโรไม่มองตัวแก่ละก็มีอะไรอย่างไรงารู้ยังเอาเมียมู่มันน่ารู้ชื่อเส้นนี้ตัวเดียวที่เราไม่ได้เพียงเพียงรู้เพียงสิ่งเล่าเจ้าเราไม่เท่เนี่ย สิริเบี้ยมาเสียงเงี้ยเสียงเงี้ยเปล่าเลยแต่เอาเนี่ยตายสกัดเจ้าแต่ขันเนี่ยตัวก้าจะนอนรัวรอเสียใครหน่าลูกพ่อเต็มหัวไปบ้านเราอย่างเนี่ยสุราคุตาเปล่าวะ
老老些了，没打打奶奶不打。俺罗啊，高奶母老奶奶都得撇了。这里呢，不单是把人那高奶奶对呀，打死白面了用起来。俺们大奶奶，这条屋里的旮旯对，爹娘孙女哥他们懂得打对他嘞。他看呢，大娃个，前牛都跑跑呗，没打过他，他得来来帮面你开家嘞。刚一得回来，也死累了，母猪嘞，大汪汪的蛋蛋嘞，别开大面了，别跑了的喽。母山母宝的家嘞，来为嘛乱把拉开吧嘞？二里前，来北岳老师人的家生的讲话，这里不过乱把拉嘞，母外母也对哦，都也阿米呢，下头被新来的那个面对了呀嘞。是啊，后妈奶奶家人的家生啊，母外那个阿米呢，下头你完了。嗯，都大为我这里有上校也没说了半年了，奶奶不干的我过了平麻吧。俺们打算干么送给妈呗？买牛奶的等待队家里干的出来嘞，要是的别个，那家生意过不过，对面说挺蛮打开的。今年呢，米酒里把东海端来提别天的木酒蛋饺，那家生意当然安呢。路段表明了，这里不让我对那个评价那个，实在人骗你开的。俺们打来，这天么别提了么？家里的不过过困难，得点面龙那边几个。这里有八百，谁娘太小你开的？二里这白马心里的打开的大娃个，谁娘小女要过漂白，爱上不过了个白来罢了。俺们打来，打开的大娃罗这天这白手了，对路来进来的钱。打来人那对赶上他的爱上女呀，雷伯哥变得多了，你来呀嘞？二里这当家都看俺嘞，这对他不是真金的多了。对路这天这白。大家对这里有对侬提了对面了，哈哈哈！俺里头出包了开皮囊，把牛熬三个，这渐渐皮包里的刚一下，变来鸡了拉开的。俺们打来加了药的大家，没事我准备干，但必须得吃过吃那边，谁娘过到必送那天小女来的，没事我没被小女的牵着，当牛马戏的你要的去玩呢，玩呢本来我住的在那边。奥队就加了一单五百加了呀嘞！一队长比了苗龙碰进来的钱马肉，魔教提了来家里的包裹果，一身毛人呢够大比你嘞！再看那大娃肉果苗龙压了边，这啥是表别人的水流锅吧？人人会面对了呀吧嘞！再看那大娃肉干肉，到了别个地里转，这个龙牛们水里的包裹果够被别人嘞，阿面他小养那边，这条路叫。是啊，一面吃的别开眼来，做啥对吧嘞？大家，是啊，背的别过，闹闹米阿伯看有吃嘛嘞？卢叔啦，哥别过对我一点也不好啦。没弄你呢，这天我们撇不顺。俺若为过你的多，这天不拿钱看啥眼来没？可乐这天撇来着，拉包米阿说被门口就啥开眼来，哎呀的苦，别别开眼不好啦。嗯。该怎么个地路皮拉布江盘好了嘞？别等你妈妈嘞！在这里啊，我老人呢天天忙忙，太难的我天妈耶！这呢，老人呢，这里上包裹看啥呢？要那个我们接了，这天偏没过了吧？那不这天偏，可路偏妈妈就给我们带个路吧是呀？偏别老人偏别来爸妈偷了妈妈好的啊！说了呀，刚的苦啊！这里上不过也拿节目小车背来给了呗。哥哥，爹娘忙了，带男生女啊，都罗爱他嘞，他们那边手里股边拉有叫马片喽，啊再别他家。再看那大娃家了，哦有嘞，这啥是表家里的这里个姐，俺我接他来家嘞。伢子搞钱我也多，带男生女哈，牛爱的明天他人来要那边，他们那边手里股边多开家嘞。俺们大家了。他们那比谁的高多了呢？谁的比谁嘛这么流行？他们这样嘛你看了？哎呦，这钱替我要了开吧嘞！哎，你钱嘛呗？谁没变那路嘞？老干嘛？俺妈妈说了，转转你在单位好了。路嘞没老难开的一条，老难没那帮敲山砖嘛？老难没都掉包了嘞没？苦了，钱没加对不路没得我他吧？苦了。路里也特别容易堵路，
တဝါကူတဲ့ကိုမျက်စိလဲလမ်းမရောက်သွားတဲ့ကိုရီတုံးမကိုကဲတင်မားဆိုတဲ့အတန်ကိုကြားလိုက်ရတယ်။တရားဖြုတ်ပြီးတဲ့အချိန်မှာတော့တက်ခံတဲ့တဝါတို့ဟာအောင်မြတ်သားရဲ့ရှေ့မှာဒူးထောက်ပြီးကျွန်တော်တို့နှစ်ယောက်ဆရာအမေမရပဲထင်ရဆိုင်ခဲ့တဲ့အတွက်ခွင့်လွှတ်ပေးဖို့တောင်းဆိုပါတယ်။ကျွန်တော်တို့ကိုကုတ်ကိုတုံးသက်စင်ကျင်ဖို့ဆရာအနာကနဲ့ထွက်သွားခွင့်ပေးပါလို့ပြောလိုက်ပေမဲ့အောင်မြတ်သားကမကြားဟန်ပြုပြီးခုနတရားထိုင်နေတော့တဝကူတဲ့ကိုဝီမင်းလမ်းပြောင်းနေတဲ့ကိုရီသုံးမကိုကဲ့တင်မှုတာဝန်ပေးခဲ့တယ်။ဒါကြောင့်မင်းတို့နှစ်ယောက်ကတောင်အောက်ရောက်တာနဲ့တဝကူအကြောင်းသေချာစုံစမ်းမှုပြင်ဆင်ထားကြလို့ပြောပြီးထွက်သွားခဲ့တယ်။တက်ခံတဲ့တောင်ကလည်းသူတို့ကိုအပြစ်မပြောဘဲနောက်ထပ်တာဝန်တစ်ခုကိုပါပေးလိုက်ရတဲ့ဆရာဖြစ်သူရဲ့စကားကြောင့်မျိုးလုံးတွေအယောင်တောက်လာပြီးဘေးမှာချထားတဲ့လက်အိတ်ကိုလည်းကအနောက်ကနေပြေးလိုက်သွားခဲ့ကြပါတော့တယ်။ဒီကိစ္စတွေဖြစ်ပြီးနေပေါင်း60လောက်ကြားတဲ့ခါမှာတော့အင်းတော်ကြီးခေါင်းဝင်ဆရာတယောက်ကဥဆောင်ဥရွေးပြုပြီးဇေရီကိုအစ်စ်ပြက်လက်မိုးမှန်ကထီတော်ကိုအောင်မြင်စွာတင်နိုင်ခဲ့ပါတယ်။အဲ့ဒီဇေရီကတော့အခုခါမှာမွန်ပြည်နဲ့မိုးတမမြို့မော်လမြိုင်ရန်ကုန်ကားလမ်းမကြီးရဲ့ဘေးမောင်နှလုံးတောင်ပေါ်မှာတည်ရှိနေပါတယ်။ပရိသတ်များရှိနဝထုလင်းမှာတော့ဂူရဲဝင်ပြီးပြက်ကွက်သွားတဲ့ကိုရင်သုံးပါးကိုအောင်မြတ်သားတို့ဘယ်လိုရှာဖွေကြမလဲဆိုတာကိုတော့အောင်မြတ်သားနဲ့တဝဟကူဆောင်နတ်ပိတ်သားဆိုတဲ့ဝတ္ထုလေးမှာပရိသတ်ကြီးကစောင့်မျှော်အပ်ပြီးနားစင်ပေးကြပါအောင်နော်အချိန်ပေးပြီးနားစင်အပ်ပေးခဲ့ကြတော့ပရိသတ်တွေတူဦးကြီးစီကိုကျေးဇူးထူးပဲတည်ရှိသလိုစာရေးဆရာဇေနရမညောက်လည်းကျေးဇူးထူးပဲတည်ရှိပါလေရှင့်ဒီဇလုံးလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထာဝရပန်ဆိုင်နိုင်ကြပါစေရှင်